မြန်မာနိုင်ငံအနေနဲ့ဆိုတော့ရှိတာပေါ့အရင်ရှိတာကိုအမှားတောင်းတန်းရရှိတဲ့ထင်မှာမဟုတ်ဘူးเนาะတော်တော်လေးရှိတယ်အဲယောက်ျားလေးတွေတော်များများဆိုရင်တော့မှအမှားထအများကြီးပူတာများတယ်ပေါ့မိန်းကလေးတောင်မှအမှားနဲ့နည်းနည်း level 2ရှိတဲ့လူရှိသေးတယ်အဲယောက်ျားလေးတွေထဲမှာဆိုရင်ရှားတယ်ဒါပေမဲ့ရှိတော့ရှိတယ်ပေါ့เนาะရီစားရှားတော့ခတ်တာပေါ့အဲ့လိုတော့မစင်စားသေးဘူးပူစားပါရင်တော့ရောက်လာမှာပေါ့အတူဟာသူဘယ်ပြီးပါဘယ်နိုင်ငံလာပြန်နိုင်ငံလာစီကြလဲဆိုတော့အဲ့လိုရလဲမဟုတ်ပါဘူးနိုင်ငံထက်ပေါ့အဲ့လိုမျိုးအဲကိုလက်ခံနိုင်တဲ့အရင်ဆုံးကတော့ပထမဆုံးတွေ့မှာတိုင်းတစ်ဘာသာဆိုတော့ကိုလက်ခံနိုင်တဲ့ရုပ်ရည်လားအကျဉ်းစရိုက်လားအဲ့ဒါအရင်ကြည့်ရမယ်ပေါ့နော်အဲပြီးတော့မှအဲသူနေတဲ့နိုင်ငံပေါ့မင်္ဂလိတယောက်ရဲ့အိမ်မက်ပဲပေါ့နော်အကြီးမားဆုံးအိမ်မက်ဆိုတော့လေအဲယူမန်လို့တော့မစဉ်းစားထားသေးဘူးဒါပေမဲ့ယူပြခဲ့ရင်လည်းအကောင်းဆုံးဖြစ်စင်တာပေါ့နော်အကောင်းဆုံးအခမ်းအနားဆုံးအဲတကယ်ကိုချစ်တဲ့လူနဲ့ပေါ့ယူရမဲ့လူတော့အခုချိန်ကြီးမတွေ့သေးဘူးပေါ့အဲမင်္ဂလိနေနေယောက်ျားလေးနေနေပေါ့နော်အဲ့လိုမျိုးအဲလူတယောက်ကိုလက်ထပ်တော့မယ်အဲတဘောကလုံးတူတူရှိတော့မယ်ဆိုရင်ဒီလူနဲ့ကကိုတဘောကလုံးသွားနိုင်ပြီလားဒီလူရဲ့အကောင်းဆုံးဆိုးကျိုးတွေကိုလက်ခံပြီးနိုင်ပြီလားဆိုပြီးတော့ဆုံးဖြတ်ကြတာပေါ့နော်အဲအဲ့လိုတန်ခံပေးနိုင်တဲ့လူတယောက်မှမတွေ့သေးဘူးပေါ့နော်ကိုယ်လည်းတန်ခံနိုင်တဲ့ကိုယ်ဆံကိုလည်းခံနိုင်တဲ့လူမတွေ့ဘူးကိုကနေလည်းတန်ခံနိုင်တဲ့လူမတွေ့ဘူးနည်းနည်းတော့ဆိုရင်အပြူကြီးဖြစ်မဲ့သာတာပဲနေမှာအဲ့ဒါတော့သိကြလောက်တယ်ဟမ်အော်အရင်စိစားကြောင်းတယ်တကယ်စိစားကြောင်းတယ်အဲ့လိုမျိုးလေးကိုကလည်းကိုမကောင်းတာတွေကိုသူများကလက်မခံဘူးဆိုတာလည်းသိတယ်သူများမကောင်းတာတွေလည်းကိုကလက်မခံနိုင်ဘူးအဲ့လိုမျိုးပေါ့နော်အချစ်ကြတော့ဘာမှအပြစ်မမြင်တော့ဘောနော်ဒါပေမဲ့အဲ့လိုမျိုးချစ်လာတဲ့လူတွေ့ရင်တော့ယူမှာပေါ့နော်ဒါပေမဲ့တကယ်ကိုအဲ့လောက်ကြီးဒီနစ်နစ်ကာကာမချစ်ဖဲနဲ့တော့အိမ်တော်မပြုတ်ကျင်ဘူးပေါ့နော်အိမ်တော်မပြုတ်ဝဲနဲ့လည်းတာယာနေမှာပဲပေါ့နော်အဲ့လိုမျိုးအဲ့လိုပဲတွေးတယ်အကြည်လာရင်မတိလာရှင်ဝင်မယ်ပေါ့အဲ့လိုစဉ်းစားငငယ်တုန်းကတော့အားရပါးပျော်လိုက်ပဲပေါ့အဲတကယ်လို့ဒီကြားထဲမှာလည်းချစ်တဲ့လူတွေ့လာရဲ့ဆိုတော့ယူမှာပေါ့အဓိကတော့ဒီအိမ်တွင်းအကြံဖတ်မှုပေါ့နော်ဒီအခုဆိုရင်လဲ Facebook ပေါ်ရမှာဆိုကြည့်လိုက်တယ်ဆိုယောက်ျားလေးတွေကအဲ့လိုကောင်မလေးတွေကိုအဲ့လိုမျိုးထိုးတာကြိတ်တာတကယ်ဆိုမိန်းကလေးကကြတော့ဘလောက်ပဲအမှန်တော့ဆိုတကယ်လူကောင်ကြီးရဲ့ထင်မှာပါရကွာဒါပေမဲ့ယောက်ျားလေးတောင်းနေရှင်တယ်ဆိုကိုကြောက်တယ်မရှင်မရဲဘူးပေါ့နော်အဲ့လိုမျိုးကိုယ့်ကိုအဲ့လိုညတာမှုမရှိဆက်ဆံမှာအကြောက်ဆုံးပဲပေါ့နော်တခြားဟာတွေကတော့ဟိုကိုตู่แล้วกูฉิดเลยกูแล้วตู่ฉิดเลยส่วนบ้ามาอะสิไม่ปี่กูไม่ရှိกูส่วนนามาอตุตุ조사ยงกันลงยาดีอ่ะปะเนาะดีโลตู่เนี่ยอตวินไส้กูไม่มีอ่ะอูเฉิงจาลาได้เฉิงจามาตู่เนี่ยอตวินอ่ะนี่ปอลาได้ไอ้โหลสีให้อมันเนี่ยปะเนาะกูไอ้โหลမျိုးနှိမ့်ဆက်နေอ่ะไอ้โหลမျိုးไอ้โหลနှိမ့်ဆက်မှုတွေကိုกูอ่ะဟိုထုတ်ပေါ်ပျော်ခွင့်မရှိတာမပျော်ရဲတာไอ้โหลမျိုးဖြစ်มาတော့အကြောက်ဆုံးမအဲ့ဒါတော့အဆိုးဆုံးပဲလीเนาะအမားဟိုကျန်တဲ့ဟာတွေကအဲ့လောက်ကြီးချီတော့စိုးမှန်မထင်ဘူးအဲ့လိုခံစားရတဲ့မင်းကလေးရဲ့ post တွေကိုကြည့်လိုက်ပြီးဆိုရင်လည်းတော်တော်ကိုစိုးရယ်ပေါ့နော် domestic abuse ပေါ့နော်အဲအမနာကိုယ်တိုင်လေးကြောက်ရဲ့ဟာတော့အရန်ငယ်ငယ်တုန်းကတော့ကြုံခဲ့ဘူးလေတစ်ခါတော်တော်လေးလန့်သွားတယ်အာအတငယ်ချင်းတွေဘာတွေပြောပြတော့တငယ်ချင်းတွေကနီဘောက်စင်းတွေဘာတွေတင်ထားပါလားအဲ့လိုမျိုးပြန်ပြောတယ်အမတင်ပြဘူးအဲဒီလိုခရာတေးပေါ့နော်ခရာတေးဆော့ခိုင်းနေဘောက်စင်းတင်ခိုင်းနေအဲ့လိုဘယ်လိုပြောမလဲယောက်ျားလေးတွေကကြတော့တချို့ယောက်ျားလေးတွေကလေအပြင်မှာကြည့်ရင်တော့မသိတာဘူးပေါ့နော်အဲ့ဒါကောင်းတဲ့လူလည်းရှိတယ်ဆိုးတဲ့လူလည်းရှိတယ်ပေါ့နော်ဒါပေမဲ့ဆိုးတဲ့လူတွေကလည်းဒီအဲ့ရဲ့ဇယိုက်ကအပြင်မှာမသိတာဘူးမသိတာတဲ့အချိန်ကျတော့အဲ့လိုမျိုးကိုနဲ့ချစ်ကြိုက်ကိုကလည်းသူ့ချစ်ချင်းဝင်သွားမှာပေါ်လာမှာအစိုးရင်ပေါ့နော်အဲ့ဒါကြောက်စရာကောင်းဆုံးပဲငငယ်တော့ကတော့တစ်ခေါက်ကြုံဘူးရယ်ဒါပေမဲ့လည်းအရင်ကြီးလည်းမခံနိုင်ရပါဘူးအကြောင်းသိတော့လည်းပြတ်သွားပဲငယ်ကြီးသားဆိုတော့အဲ့လိုမျိုးကင်မရာအခုရှုပ်ပွဲရေးလည်းအများကြီးရှောက်ဖြစ်တယ်ပြီးတော့အခုလာမဲ့ဟာမှာလည်းဖတ်အံသွားဖို့ရှိရယ်ပေါ့နော်နောက်တစ်ခုကကျတော့အမှန် MTV လေးတစ်ခုရိုက်ဖို့music video ပေါ့နော် music video လေးရိုက်ဖို့တစ်ခုရှိရယ်အဲ့ဒါ trend လဲအမှန်တော့အားပေးပါအောင်လို့ပြောချင်ပါတယ်ရှင်ကျေးဇူးပါဟုတ်